ထူးသဖြင့်နည်းပညာကဏ္ဍမှာခင်းနောက်ကြတဲ့နိုင်ငံတွေမှာဆိုရင်နည်းပညာကုမ္ပဏီတက်ထူထောင်မှုဆိုတာကတော့လိုတဲ့ကိစ္စတော့မဟုတ်ပါဘူး။အခက်အခဲတွေကြားကပဲအောင်မြင်လာတဲ့ကမ္ဘာတဝက်နည်းပညာကုမ္ပဏီတက်တွေကပစ္စည်းတွေကို Las Vegas မြို့ကလူသုံးခု Electronic ပြပွဲ CES မှာပြသထားပါတယ်။ထိုင်း၊ယူကရိန်းနဲ့စီနီဂေါနိုင်ငံတွေကကုမ္ပဏီတက်တူတောင်သူတွေနဲ့ VU တင်းတင်းနောက်တိနာထွန်းတွေ့ဆုံခဲ့ပါတယ်။ပြည်ဆောင်ကိုရောကိုင်းခံမှာငါပြပြပါလိမ့်မယ်ရှင်။ Las Vegas မြို့မှာရှိတဲ့ CES လူသုံးကုန် Electronic ပြပွဲရဲ့တစိတ်တစ်ပိုင်းဖြစ် Eureka Park ရုံထဲမှာခင်းကျင်းပြသတဲ့နေရာ1200ကျော်ရှိပြီးကမ္ဘာထွန်းကနည်းပညာကုမ္ပဏီတက်တွေရဲ့ထုတ်ကုန်တွေကိုပြသထားပါတယ်။ထိုင်းနိုင်ငံကကုမ္ပဏီတက်ကလည်းသူရဲ့တည်ထွင်မှုကိုပြသထားတာပါ။ Come together and we want to work in a robot company.ထိုင်းနိုင်ငံကဆက်ရုပ်ကုမ္ပဏီတစ်ခုမှကျွန်တော်တို့တငယ်ချင်းတစုအလုပ်လုပ်ချင်ခဲ့ပေမဲ့ဆက်ရုပ်ကုမ္ပဏီတစ်ခုမှရှာမတွေ့ခဲ့တာကြောင့်ကျွန်တော်တို့ကိုယ်ပိုင်ကုမ္ပဏီကိုပဲတည်ထောင်လိုက်ပါတယ်။နယူးယောက်နဲ့ချီကာဂိုမြို့မှာနေရတာကြက်တဲလာပြီးတဲ့နောက်ပိုင်းပက်ချာနာကွန်ချန်စီတယောက်ထိုင်းနိုင်ငံကိုပြန်သွားခဲ့ပါတယ်။နိုင်ငံတွင်းမှာနည်းပညာကျွမ်းကျင်သူအများပြားကိုရှာတွေ့သွားတဲ့အခါသူအံ့အားသင့်သွားခဲ့ပါတယ်။ Engineer designer or ထိုင်းနိုင်ငံတွင်းမှာ engineer ဘိုင်း design ဘိုင်းစတဲ့နေရာတွေမှာအင်မတန်တော်တဲ့သူတွေအများကြီးရှိပါတယ်။ခက်တာကသူတို့အတွက်ငွေကြေးထောက်ပံ့မှုမပေးနိုင်တာပါ။လေသမားတွေအတွက်ရေသုံးတဲ့ပမာဏကိုတိုင်းထွာတဲ့အာယုန်ခံစင်ဆာစနစ်တီထွင်နေတဲ့တိုပီကုမ္ပဏီအတွက်ရန်ပုံငွေရှာနေသူကတော့စီနီဂေါနိုင်ငံကရောက်လာတဲ့မိုဟာမာတူလမိန်ခပ်ဘဲပဲဖြစ်ပါတယ်။ Of his water irrigation ကျွန်တော်ဦးလေးကအာဖရိကလေသမားပါ။လေတော့တဲ့ရေသွင်းတဲ့စနစ်အကြောင်းဘူးသူဒနဲ့တော့ရေ90ရာခိုင်နှုန်းကနေ80ရာခိုင်နှုန်းလောက်ရေတွေအလားအသာဖြစ်ပြီးတော့ငွေတွေရန်ပုံကုန်ပါတယ်။စီနီဂေါနိုင်ငံသားနောက်တစ်ယောက်ဖြစ်တဲ့ကုမ္ပဏီပိုင်ရှင်ဒီကိုစီကတော့ C'est un grand salon. It's a big fair. စံသီတီထွေမှုတွေနဲ့နည်းပညာပစ္စည်းတွေပြတဲ့ကမ္ဘာအကြီးဆုံးပြပွဲကြီးဖြစ်ပါတယ်။ဒီကဏ္ဍမှာအရေးပါဆုံးတဲ့အကြီးဆုံးကုမ္ပဏီတွေနဲ့တွေ့နိုင်တဲ့အခွင့်ကောင်းပါ။ယူကရိန်းနိုင်ငံဆိုင်ရာပြကန်းတွေမှာတော့တဘာဝပတ်ဝန်းကျင်ကိုလည်းမထိခိုက်တဲ့အပြင်အစင့်မြင့်ချင်းထိမ့်သိမ်းရေးစနစ်ကို Anastasia Romanova ကပြသနေပါတယ်။ Opportunities are really Ukraine နိပညာရှင်တွေရဲ့အသံကိုကဘာကတည်နိုင်မှုကဒီလိုအခွင့်အလမ်းကအရန်ကိုအရေးပါပါတယ်။ဒါကြောင့်လည်းကန္နာတို့တခြားကုမ္ပဏီကြီးတွေနဲ့ထိတွေ့နိုင်မဲ့အခွင့်အလမ်းကအရေးပါတာပါ။ဘယ်မျက်နှာပြင်ကိုမဆိုထိတွေ့ဆက်သွယ်နိုင်အောင်လုပ်နိုင်တဲ့ကိရိယာ Camtouch ကိုတည်ထွင်သူ Andre Konovalan ကတော့ CS ကိုလာသူတွေကသူတို့ရဲ့ပစ္စည်းထုတ်လုပ်မှုအတွက်အရေးပါတဲ့ဖောက်တယ်တွေရဲ့သဘောထားကိုရတယ်လို့ပြောပါတယ် How we can use our technology will be လာကြည့်သူတွေကနေအတွေးအမြင်သစ်တွေရပြီးတော့ပိုကောင်းတဲ့ကွန်ပစ္စည်းဘယ်လိုထုတ်လို့ရမလဲဘယ်ဈေးကွက်သစ်ကိုထုတ်ဖောက်ရမလဲဆိုတာကိုသိလာပါတယ် Eureka Park ရုံထဲမှာတော့အခွင့်အလမ်းသစ်တွေအများပြားကိုရှာတွေ့နိုင်ကြမှာဖြစ်ပါတယ်ခင်ဗျာ